ပရိသတ်ကြီးအားလုံးမင်္ဂလာပါအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတွိဆက်ခရေးသားတဲ့အင်းဘလူးနဲ့ကွန်ပီလာပရပါရဲ့ဒုတိယပိုင်းတင်ဆက်ပေးမှာဖြစ်ပါတယ်။ဘာမဲ့ဆရာတော်ကြီးထွက်ရလန်ကြောင်မြင်သွားခဲ့ပြီပြီ။အပေးတိုင်းပြက်ကွယ်သွားခြင်းမျိုးမဟုတ်ပဲ။ကိုကြီးထိုက်သူကိုကြီးပေး။ကဲမထိုက်သူတွေကိုကဲမပေးခဲ့တာတကများစွာရှိခဲ့ပြီတဲ့။ဆရာတော်ဟာတာတနာတော်အတွက်စူးစမ်းဆောင်ရွက်နေသူတွေလောလောဆယ်မဆောင်ရွက်နိုင်စေကမူအချိန်တန်မှာတာတနာတော်အတွက်ဆောင်ရွက်ပေးမဲ့ပုံကိုယ်ကိုကိုကြီးဆောက်ရှောက်ပေးခဲ့တယ်။ဘာမဲ့ဆရာတော်ကြီးထွက်ရလန်ကြောင်မြင်ပြီးရဲ့နောက်ကိုကြီးဆောက်ရှောက်ပေးခဲ့ပုံကိုယ်တွေမှာလည်းတာတနာပြုလုပ်ငန်းတွေနဲ့ထင်ရှားကြော်ကြားလူသိများခဲ့တယ်။စောင်းအကုံနွေကူးကာလာထန်းသမားတွေရဲ့တနှစ်တာလုပ်ငန်းကိုဝင်မှုအစာပြည့်ရဲ့ကာလာဖြစ်ပြီးတယ်။မြန်မာပြည်အလဲပိုင်းဒေသတွေရောက်လာတဲ့အခါညိုမိုင်းလျက်ရှိတဲ့ထန်းတော်ကြီးတွေကိုမြင်တွေ့ရမှာဖြစ်ပြီးတယ်။အပူပိုင်းဒေသရောက်လေလေထန်းတော်တွေကပိုများလေလေဖြစ်တယ်။ထန်းသမားတွေရဲ့ဘဝကတော့သူ့ဘဝနဲ့သူတို့ပျော်နေကြတယ်။နွေဦးကလာမြူထားသောအခါဆွေစာတိုင်းစောင်းအကုံနွေကူးကလာရောက်လာတဲ့စိတ်အစဉ်မှာမြူထုတက်ကြွလာတယ်။ပျော်ရွှင်လာကြတယ်။နီမောင်ဟာထန့်တက်သမားတစ်ယောက်ဖြစ်တယ်။သူဟာမိသားစုကိုထန့်တက်တဲ့လုံနဲ့လောက်ကချင်းဝင်နေသူ။နီမောင်မိသားစုမှာအဖေဦးပါရှင်အမေတော်ချင်းမင်းညီဖြစ်သူအောင်မြနဲ့ဦးလေးတော်ဆက်သူကိုထွန်းကားတို့၅ယောက်အတူနေကြတယ်။နွေဦးပေါက်ရတယောက်တာနဲ့နီမောင်နဲ့ကိုထွန်းကားတို့နှစ်ယောက်ကထန့်တက်တဲ့အလုပ်ကိုလုပ်ကြပြီ။တော်တင်မင်းနဲ့အောင်မြတို့ကမြူအိုးတဲ့ပြဲလို့ကိုလောက်ကြတယ်။ဥပရှင်ကတော့တဲမှာထက်ညက်ချက်တဲ့အလုပ်ကိုဒိုင်ကန်လုပ်ပေးလေ။ဒီလိုတက်ညီလက်ညီလောက်ကြရင်လည်းသူ့ရဲ့ဘဝကိုဖျက်ဆီးကြလေ။နေမောင်တို့တက်တဲ့ထန်းပေတွေမှာသူ့တို့ပိုင်တဲ့ထန်းပေတွေတော့မဟုတ်ပေ။၎င်းတို့နေထိုင်တဲ့ထန်းရိပ်ညိုရွာဥပကျော်ဒေါ်မြလေးတို့ပိုင်ဆိုင်တဲ့ထန်းတော်ပဲဖြစ်တယ်။ထိုတန်းတော်မှာဥပကျော်ဘိုးဘွားအစဉ်ဆက်ပိုင်ဆိုင်ခဲ့တဲ့ထန်းတော်ဖြစ်ပြီးထန်းပေပေါင်း100ကျော်ခန့်ရှိလေ။နေမောင်တို့နေထိုင်တဲ့ထန်းရိပ်ညိုရွာမှာစကိုင်းတောင်ရွယ်အနောက်မြောက်ရုံရုံမှာတည်ရှိပြီးရှေးနှစ်ပေါင်များစွာကတည်ရှိခဲ့တဲ့ရွာကြီးတူရွာဖြစ်တယ်။မြန်မာပြည်နေရာအနှံ့ပြားမှာဖက်ဆစ်ဂျပန်တပ်တွေနဲ့ဗြိတိရှားတို့တိုက်ပွဲတွေဖြစ်ပွားနေတဲ့အချိန်ကာလဖြစ်ပြီးတယ်။1945ခုမတ်လ9ရက်နေ့မှာဗြိတိရှားတပ်တွေကမန္တလေးမြို့တိုက်ခိုက်သိမ်းပိုက်ပြီးမတ်လ17ရက်နေ့မှာမန္တလေးတောင်မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြတယ်။ဒါကြောင့်မန္တလေးနဲ့စကိုင်းအပါအဝင်ထိုးပောင်ဝင်ချင်းမှနေကြတဲ့သူတွေမှာကြည်လန့်စာစာဖြစ်နေရတဲ့အချိန်ဖြစ်တယ်။နေမောင်တို့မှလည်းထန်းပင်ပေါ်တက်ပြီးအလုံးလုံးနေရပေမဲ့လေရင်ပြန်အတန်တွေကိုပဲနားတဆွဆွနဲ့လုံနေကြတယ်။သို့တော်ဝမ်းရည်အတွက်ဖြစ်နေရကြောင်းအရေးဆုံးမိထန်းတက်နေကြတယ်။ထိုနေ့ကထုံးစံအတိုင်းမနက်ပိုင်းအချိန်မှာပဲယူဆောင်နေကြပစ္စည်းတွေရှိရဲ့ဒါ၊ယူအို၊ရှင်းထောင်းစတာတွေကိုယူဆောင်ပြီးထန်းတော်ရဲသွားလျက်ထန်းတော်ရဲရောက်တဲ့အခါမှာတော့တခြားအကြောင်းတွေကိုမစင်းစားတော့ပဲထန်းပင်တွေပေါ်တပင်တက်တပင်ဆင်းတဲ့အလုပ်လုပ်ရလေ။ဦးလေးတော်ဆက်သူကိုထွန်းခါကလည်းတခြားထန်းပင်တွေပေါ်ကျင်လဲစွာတက်နေရဲ့။ထန်းပင်အောက်မှာတော့ဒေါ်ကျင်မင်းနဲ့အောင်မြတို့နှစ်ယောက်မှမြူအိုးတွေတည်ယူနေကြရဲ့။နေမောင်ကထန်းပင်ပေါ်ရောက်တဲ့အခါစိမ်းပြင်းနေပြီးထန်းလေးရဲ့နဲ့အဝေးကိုလှမ်းကြည့်ရဲ့။ထန်းတော်နဲ့မဝေးလာတဲ့နေရာရှိလေခွင်းတွေတွင်စိတ်အုံနွားအုပ်တွေလှမ်းမြင်ရဲ့။အရှိတောင်တစ်ကျောမှာတော့တစ်တောအုပ်တွေနဲ့စကိုင်းတောင်ကိုလှမ်းမြင်ရဲ့။စကိုင်းတောင်ရုပ်ပေါ်ဆေးရီပထိုးတွေကိုလည်းတစ်ပင်တွေကကြိုးချလန်းမြင်ရတယ်။နေမောင်ကအဝေးကိုလှမ်းကြည့်လိုက်ထန်းလေးလိုက်နဲ့ရှိနေစဉ်ထန်းတော်ရီအပေါ်ရေခနဲဖြတ်သွားတဲ့တံတန်းကိုမသိမကွဲလှမ်းမြင်လိုက်ရတယ်။ပထမတော့ငှက်တက်ကောင်ဖြတ်သွားတယ်လို့အမှတ်မတင်ထင်လိုက်မိတယ်။နောက်တစ်ကြိမ်လှမ်းကြည့်လိုက်တော့ထိုတံတန်းမှာစကိုင်းတောင်ရုပ်ဘက်ကိုဥတီပြီးထန်းတော်ရီကြောင့်မှရေခနဲပြတ်ကွယ်သွားတယ်။နေမောင်ကတစ်ကြိမ်တစ်ခါမှမမြင်ဘူးတဲ့မြင်ကွင်းကြောင့်စိတ်ထဲမှာအံ့ဩနေတယ်။ထိုနောက်မှာတော့ထန်းလေးကျိတ်ကိစ္စကိုပြီးအောင်လုပ်ပြီးထန်းပင်ပေါ်ကပြန်ဆင်းလာတယ်။ထိုနေ့ကထန်းပင်တွေပေါ်တက်ပြီးအောက်ကိုပြန်ဆင်းလာသေးတယ်။စိတ်ထဲမှာတော့တထင်းထင်းနဲ့ဖြစ်နေတယ်။အလုတ်သိမ်းပြီးထန်းတော်တင်ကပြန်ထွက်လာတဲ့အခါစိတ်ကြောင်းသမားစာမီးဆိုသူနဲ့လမ်းမှာတွေ့ကြတယ်။စာမီးမှာထန်းရိပ်ညိုရွာဆွန်ဘက်မှာချန်တချန်နဲ့နွားနဲ့စိတ်တွေမွေးမြူထားတဲ့ကလားကပြတယောက်။ကိုစာမီးစိတ်ကြောင်းကပြန်လာပြီလား။ဟုတ်တယ်မင်းရောထန်းကျက်လို့ပြီးခဲ့ပြီလားဒါနဲ့ခမည်းဆော့ဆော့လဲခွင်းထဲမှာရှိနေရမဟုတ်လားထူးထူးခြားခြားဗာများတွေ့လိုက်ပြီလေဟိုမိုးပေါ်မှာတွားနေတဲ့သူပြောရမဟုတ်လားခမည်းမြင်လိုက်တာလူဟုတ်လားဟုတ်တယ်အဲ့လူကတော်တော်လေးအစွမ်းကောင်းတယ်တစ်ပင်တွေထန်းပင်တွေပေါ်နေဒီတိုင်းခောက်တော့ခောက်ပြတွားနေတာတွေ့ရပဲစာမီးကကလားလူမျိုးတရားမို့ထိုအကြောင်းမျိုးလေးလေးနက်နက်ရှိပုံမရဘလိုပုံစံမျိုးလဲ။ဟိုကျွန်တော်ပြောပြစမ်းပါ။တနေ့ကစိတ်ကြောင်းရင်တစ်ပင်အောင်มาအိတ်နေတော့တစ်ပင်ဘွားဖြတ်သွားတော့တွေးလိုက်ရတယ်။
တက်ကတော့50ကျော်60လောက်ရှိပြီနှုတ်ခမ်းမွေးမိုးစင်မွေးနဲ့ကလားလူမျိုးတယောက်နဲ့တော့တူတာပဲခမည်းတွေ့လိုက်တော့ဖုံးကျွေးလိုတင်ငန်းတွေပါရောဝှထားလာအင်းတင်ကန်းလိုလိုအဝတ်တစ်ခုတော့ခြုံထားတယ်လို့ပဲဒါပေမဲ့ရိတ်ခန်းနဲ့တွေ့ရတာဆိုတော့တိတ်ပြီးတော့မသေးခွဲလိုက်ပါဘူးလို့စာမေးရပြောပြီးစိတ်တွေသွားရနာကိုလိုက်သွားလျော်တယ်နေမောက်စိတ်ထဲမှာတော့ဇဝေဇဝါနဲ့တယောက်ထဲကြံခဲ့တည်းနောက်ရက်တွေမှာလည်းနေမောက်တယောက်ထမ်းပေးပေါ်ရောက်တာနဲ့တနေ့ရတွေ့လိုက်ရတဲ့ထိုးစက်တဲ့မြင်ကွင်းမျိုးထပ်တွေ့ရမလားလို့ဟိုဟိုဒီဒီကြည့်နေမိရဲ့တိုးတော်မတွေ့ရတရက်နှစ်ရက်ကြာသွားပြီသုံးရက်မြောက်တဲ့နေ့မှာတော့နောက်ထပ်တစ်စိန်ထပ်တွေ့ရတယ်ဒီတစ်စိန်မှာတော့ဝိုးတဝါတွေ့လိုက်ရတာမဟုတ်ပဲအနည်းကတွေ့လိုက်ရတာဖြစ်တယ်ထိုနေ့ကကွင်းဆက်မှာရှိတဲ့ထမ်းမင်တမင်ပေါ်ရောက်နေချိန်ထမ်းတော်အတွင်းမှာမဟုတ်ပဲအစွန်ဘက်မှာရှိတဲ့ထမ်းမင်ပေါ်ရောက်နေရကြောင်းမြင်ကွင်းကိုရှင်းရှင်းလင်းလင်းတွေ့မြင်ရတယ်ထမ်းတက်တဲ့ကိစ္စကိုအာယုံဆိုင်ပြီးပြုလုပ်နေစဉ်အနောက်ဘက်တစ်တော်ရီအပေါ်ကကြော်တက်လာတဲ့တဒံတစ်ခုကိုရုတ်တရက်လမ်းမြင်လာရတယ်ထိုတဒံမှာလူတစ်ယောက်ရဲ့ပုံတဒံဖြစ်လေတယ်နီမောင်ကတန်အတော်နဲ့လမ်းကြည့်နေစဉ်ထိုတဒံကထန်းတော်တွေတစ်ပင်တွေကြားကနေဖြတ်ပြီးနီမောင်ထန်းတက်နေရဘက်ကိုလာနေရယ်နီမောင်မှာတတ်တတ်တဲ့ကိုတွေ့မြင်ရခဲ့တဲ့မြင်ကွင်းကိုကြည့်ရင်အသက်ရှူဖို့တောင်မေ့လျော့နေရယ်ထိုတဒံရဲ့ရွေလျားတဲ့အမျက်နှုံးမှာငှက်တကောင်ကဲ့သို့မပြန်ပဲစွန်တကောင်ကဲ့သို့လည်းငြိမ်သက်နေခြင်းမျိုးမဟုတ်ပဲဖြည်းဖြည်းမှန်မှန်နဲ့ရွေရှားလာတာခဏကြာတော့ထိုတဒံကသူ့ရှိတဲ့ထန်းပင်နဲ့မနီးမဝေးကိုရောက်လျာပုံပန်းတဒံကိုတဲခွဲစာမြင်တွေ့ရတယ်နှုတ်ခမ်းမွေပမြိုင်းမွေရှိပြီးကလားတယောက်နဲ့တူလူတယောက်ပဲဖြစ်တယ်ကိုပေါ်မှာတင်ငန်းနဲ့တူတဲ့အညရာဝတ်ဆောင်ဝေးထားပြီးအောက်ပိုင်းမှာတော့ကလားရီဝတ်ဆင်လေးရှိရဲ့အဖြူရောင်အဝတ်ကိုဝတ်ဆင်ထားတယ်ကိုယုံတင်ငန်းကတ်ကိုဝတ်ယုံထားပေမဲ့ဦးကောင်းပေါ်မှာစပင်ရှူပြီးထုံထားလျက်ပုံပန်းတဒံမှာအိန္ဒိယယောဂီတယောက်နဲ့တူလှပြီးလက်ထဲမှာပတိနဲ့တောင်မွေကိုကင်ထားပြီးတင်ငိန်နဲ့အိန္ဒြေနဲ့စကိုင်းတောင်ရုပ်ဘက်ကိုကြွားသွားလျက်နီမောင်ကအန်အောစိတ်နဲ့လက်အုပ်ချပြီးကတော့လိုက်တယ်ထန်းတော်ကပြန်လာပြီးထမင်းဝိုင်းမှာလူဆုံတဲ့ကနီမောင်ကထို့အကြောင်းကိုပြောပြလိုက်တယ်အရှင်ကတော့စကိုင်းတောင်ရုပ်ပါမှာဆန်နဲ့ကြွသွားနိုင်တဲ့ဆရာတော်တွေပုံကိုရှိခဲ့မှုတယ်မင်းကွန်းနဲ့စကိုင်းတောင်ကိုခောက်တော့ခောက်ပြန်သွားလာနေအောင်တွေ့ဖို့ရတွေ့လည်းရှိရဲ့လို့ဥပရှင်ကပြောတော့ဒေါ်ကျင်မရပါဝင်ပြောပြတယ်ဒါနဲ့ဘယ်ကပါမလဲအဖိုးခေကားဆိုရင်ပကံနဲ့စကောင်ခောက်တော့ခောက်ပြန်သွားနေဖုံးယူပုတ်ပါတောင်နေချင်းပြန်ဆန်နဲ့သွားပြီးစေးကျိတ်တဲ့သူတွေအများကြီးတွေ့ဖို့ခဲ့ကြတာပဲအခုခေတ်ကာလရောက်တော့မှဒီလိုပုံကုမျိုးတွေအတွေ့ရနေသွားတော့တာဒါဖြင့်ကျွန်တော်တွေ့လိုက်တဲ့ပုံကကောင်းကင်မှာဆန်နဲ့ကြွသွားနိုင်တဲ့ပုံကုမျိုးဖြစ်မှာပေါ့နော်ဒါပဲရှိတာပေါ့လောကမှာတိတ်ထိပေါက်သွားတဲ့ယဟန်ပုံကလူပုံကတွေအများကြီးရှိတာပဲနောက်ပိုင်းရက်တွေမှာလည်းထန်းတက်ရင်းနဲ့ပဲအရင်ကတွေ့မြင်ခဲ့ရတဲ့မြင်ကွင်းကိုတွေ့ရမလားလို့စောင့်ကြည့်ပေမဲ့နောက်ထပ်မတွေ့ရတော့ဘူး။နောက်တစ်ပတ်ခန့်ကြာတဲ့အခါတဲမှာအခြားသူတွေမရှိကြပဲနေမောင်တယောက်ပဲထညက်ချက်နေစဉ်အိန္ဒိယယောဂီနဲ့တူတဲ့ပုဂ္ဂိုလ်တဲရှိကိုရောက်လာတယ်။ထိုပုဂ္ဂိုလ်ဟာတလောကထန်းတော်အပေါ်မှာဖြတ်သွားတဲ့ပုဂ္ဂိုလ်နဲ့တူတယ်လို့ရှိနေတယ်။ဘာကိစ္စရှိလို့ပါလဲအဖ။ထညက်နေတဲ့လောက်အလိုခံခြင်းလို့ပါကွယ်။ရပါတယ်အဖ။ဒီတဲမှာအစင်းသိမရှိလို့ဖိုးဘက်တဲမှာတွားယူလိုက်ပါမယ်လို့ပြောပြီးနေမောင်ကမနေမဝေးမှာရှိရဲတဲရှိအောင်တွားလိုက်ထိုတဲအတွင်းမှာဦးလေးဖြစ်သူကိုထွန်းကထညက်ချက်နေနေမောင်ထညက်ကအထွက်နှင်းနေရတဲ့ထဲဘာယူလို့မလို့လဲကွာကျွန်တော်တို့တဲထဲမှာအလူကန်တဲ့ပုံကိုတောင်ရှောင်းနေလို့လှူမလို့ပါမင်းကလည်းကွာတွေ့ရတဲ့သူကအလူကန်လာတိုင်းလှူဖို့ထီမဲ့စိတ်ကူးနေရပဲဒီနှစ်ထန်းထွက်မကောင်းလို့ထန်းရှင်ပေးဖို့တော့အနိုင်နိုင်ဖြစ်နေတာမင်းလည်းအသိသားနဲ့နေမောင်ကဘာမှမပြောပဲတောင်းအတွင်ကထညာကဲအနေငယ်ထုတ်ယူပြီးအပြင်ပြန်ထွက်လာခဲ့သူတဲကိုပြန်ရောက်လာတဲ့အခါကိုပြစ်ပေါ်မှာထိုင်ဆောင်နေတဲ့ပုံကိုတွေ့ရတယ်ဒီမှာအဘအလူကန်တဲ့ထညာကျွန်တော်လှူပါတယ်လို့ပြောပြီးလက်ထဲထည့်ပြလိုက်တယ်ပါရုသုံးချင်ခေါ်ပြီးစုပေးပြီးတဲရပြန်ထွက်သွားလေနေမောင်ကမျက်စိတဆုံလှမ်းကြည့်နေပြီးပေးရစုံနဲ့ပြေးပါစေလို့ခတ်တိုးတိုးရေယူလိုက်တယ်ထို့နောက်မိမိအလုပ်ကိုဆက်လုပ်ဖို့မိဖို့အနည်းဥသွားတဲ့အခါအန်အောပွင့်မြေကိုတွေ့ရပြီတခြားမဟုတ်မိထိုးထားခဲ့တဲ့မိဘကမိတော့တွေမှာငြိမ့်နေတယ်ဒေအိုအပေါ်မှာထန်းရွက်တွေနဲ့အုပ်ထားတာကိုတွေ့ရတာကြောင့်အပေါ်မှာတင်ထားတဲ့ထန်းရွက်တွေကိုဆွဲဖယ်ချလိုက်တယ်ကိုမျက်စိအောင်ကိုမယုံနိုင်အောင်ဖြစ်သွားတယ်သူ့ထွက်သွားစဉ်မှာဒေအိုရဲ့မှာရှိနေတဲ့ထန်းရည်တွေမှာအခုမရှိတော့ဘူးအသက်လောက်ပြီးသားထညာခဲတွေပဲအိုးနဲ့အပြစ်ရောက်နေရောတယ်ထ
ချမ်းရည်ရထညာကဲပွားရအောင်အစစ်စစ်ပြုလို့ရတာဖြစ်ရအခုလိုထမ်းရည်ကိုကြုံနေစားမှာပဲထညာကဲအဖြစ်ကိုရောက်နေတဲ့ကိစ္စမှာဘလို့မှမဖြစ်နိုင်တဲ့ကိစ္စမျိုးဖြစ်တယ်နေမောင်းနေနဲ့အမျိုးမျိုးစဉ်းစားကြည့်ရော်လဲအဖြစ်ရမှာပေါ့ညနေပိုင်းတဲမှာလူဆုံပြန်ရောက်တဲ့ခါဒေအိုးရထညာကဲကိုမြင်တဲ့ခါအားလုံးတန်တော်ဖြစ်သွားကြတယ်နေမောင်းထညာတွေဘလို့ရရဲဆိုတာအမေကိုပြောစမ်းမှသားရဲ့နေမောင်းကဖြစ်ချောင်းကုန်စင်ပြောပြလိုက်တော့အားလုံးမှာများစွာအံ့ဩသွားတယ်ဒါဖြင့်မင်းပြောတဲ့အဖိုးကြီးများထညာတွေပေးသွားရလားတူရအောင်ထညာအလူကံလို့ဟိုဘက်တဲမှာတွားယူပြရပါဒီထညာတွေထဲဦးရဲကိုဘလို့ရောက်လာရဲဆိုတော့ကျွန်တော်မသိပါဘူးထိုနေ့ကတော့သူတို့မိသားစုတွေအတွက်အဖြေရှာမြရတဲ့ဗဟေလိပု္ပ္ပစာတပုံရောက်လာပြီမဲ့တစ်ဖက်ကလည်းဝမ်းသာခြင်းနဲ့ဖွဲ့ရဖြစ်လေဘာကြောင့်လဲဆိုတော့အခုနှစ်ရာသီဦးမှာထညာအထွက်မကောင်းပြီဖြစ်ဖြစ်မြောင်မြောင်မရကြသေးသူတို့လောက်ကနေထန်းတော်မှာဥပကြောင့်ပိုင်ဆိုင်တဲ့ထန်းတော်တွေပဲဖြစ်တယ်ထန်းတက်သမား6ရက်စားပြီးထန်းပိုင်ရှင်1ရက်အလှည့်ပေးရတယ်တလရင်ထန်းပိုင်ရှင်အတွက်9ရက်ပေးရတာဖြစ်တယ်တချို့ကလည်းအဲ့လိုအလှည့်မပေးဘဲထန်းတက်ပလင်းထန်းရတဲ့ပိတ်တာတော့မဟုတ်နှစ်ပိတ်တာနှုံပေးပြီးတက်ကြရတယ်ထန်းတက်သမားအတွက်ရသည်ဖြစ်စေမရသည်ဖြစ်စေအရေးမကြီးထန်းပိုင်ရှင်အတွက်ပေးရမယ့်အရေးတော့ကတော့ပြေဝအောင်ပေးကြရတယ်တနေ့လုံးပင်ပင်ပန်းပန်းလို့တက်များစားလောက်ရောက်သွားရတယ်။ထန်းတုံးချင်ရောက်တဲ့အခါမူလဘဝအတိုင်းပဲကြံခဲ့ကြတယ်။ထန်းတက်သမားတို့ရဲ့ဘဝကဆင်းရဲတွေနဲ့ပြီးမတက်နိုင်ပေမဲ့ထန်းတော်ပိုင်ရှင်တို့ကတော့တနေ့တစ်ခါကြီးပွားတိုးတက်လာကြတယ်။ဒီနေ့အဖေကတော့ခက်ကလည်းမကောင်းထန်းတွက်ကလည်းမကောင်းကြတာကြောင့်ထန်းပိုင်ရှင်ပေးဖို့ရှိရာတွေကိုကြေလည်အောင်ပေးနိုင်မှာမလားလို့ထန်းသမားတိုင်းစိုးရိမ်တော့ကရောက်နေကြတယ်။ထို့အချိန်မျိုးမှာမမျှော်လင့်မဲအခုလိုထညက်ခဲတွေထဲဦးနဲ့အပြစ်ရလိုက်တာတော့နေမောင်တို့မိသားစုအတွက်ကျေနပ်စရာပဲဖြစ်တော့တယ်။တနေ့ကိုထွန်းကတယောက်တည်းတဲရဲမှာထမ်းရီကြိုးချက်နေတဲ့အချိန်အဲ့လိုပြုလုပ်နေစင်မှာလွန်ခဲ့တဲ့တစ်ပတ်လောက်ကတွေ့ခဲ့ရတဲ့ထူးထူးဆဆအဖြစ်ပြက်တွေကိုတတိယနေလေ။နေ့လယ်ပိုင်းအချိန်လောက်မှာတရေတမော့အိပ်ပြီးအနားယူဖို့စိတ်ကူးနေစင်မှာပဲ။တဲအပြင်ဘက်ကထမ်းရွက်၆တွေကိုနင်းလျှောက်လာတဲ့ခြေထံကိုကြားရတာကြောင့်လှမ်းကြည့်လိုက်တော့တဲပဝနာမှာရက်နေလူတယောက်ကိုတွေ့ရတာကြောင့်လဲနေရနေကပြားကရထသွားတယ်။တဲပဝမှာရက်နေသူကအဝေစားဆဆုပ်ပြက်ဝင်ထားပြီးလက်ထဲမှာတောင်မွေးတစ်ချောင်းကင်ထားတယ်။ထို့ပြင်ဘေးမှာလည်းကြီးမားတဲ့လွဲအဟောင်းကြီးတစ်လုံးကိုလွှဲထားတယ်။ဦးကောင်းပေါ်မှာရှောင်းတုံးတိတ်တိတ်ထုံထားပြီးနှုတ်ခမ်းမွေးမုန်းစိမ်မွေးအရှိရှိရှိတာကြောင့်ညနာပုံပတ်တဲ့တန်းကောင်းစွာမမြင်ရ။ဟိုတနေ့ကနေမောက်တဲကိုထညက်လာတန်းသွားတဲ့အဖိုးကြီးများဖြစ်မလားလို့တွေးလိုက်မိသေးတယ်။အဖဘာလို့ချင်းလို့လဲ။ထညာနည်းနည်းလောက်လိုချင်လို့ပါကွယ်ရပါတယ်ဒီကုပ်ပြပေါ်မှာခဏထိုင်ပါအောင်ဟိုဘက်တဲမှာတွားယူလိုက်ပါအောင်မယ်လို့ပြောပြီးတဲအပြုံထွက်သွားလေတကယ်တော့သူ့တဲထဲမှာအစင်းသစ်ပြုတ်လို့ပြီးသားထညာအတော်များများရှိနေတယ်သို့တော်လည်းသူမရှိခင်ထညာတွေတိုးပေါအောင်ပြုတ်လို့ပေးမယ်လို့စိတ်ထဲမှာထင်နေရကြောင်းတစ်ဖက်တဲကိုထွက်လာခဲ့တာဖြစ်တယ်နေမောင်တို့နေတဲ့တဲနဲ့သူနေတဲ့တဲမှာတခေါ်တာတာလောက်တာဝေးတယ်ထိုတဲကိုရောက်တဲ့အခါနေမောင်နဲ့တွေ့ရတယ်နေမောင်ငါတော့ဟန်ကြပြီကွာတနေ့ကမင်းတဲ့ကိုလာတဲ့အဖိုးကြီးငါတဲ့ကိုရောက်လာပြန်ပြီဟုတ်ရဲ့လားဘလို့ပုံမဲ့တဲ့တံလဲပြောပါဦးကိုတွန်းကသူတွေ့ရတဲ့ပုံမဲ့တဲ့တံကိုပြန်ပြောလိုက်နေမောင်စိတ်ထဲမှာတော့ပုံမဲ့တဲ့တံချင်းမတူတာတော့တတိပြုမိလိုက်တယ်သူကဘာပြောသေးလဲငါစီမှာထညက်လာတောင်းတာကွာဒါကြောင့်ဒီထဲမှာထညက်လာရပါဟာဦးလေးကလည်းတမင်တက်ချင်းညောင်းခံလို့ဗျာဟိုဘက်တဲမှာလည်းလုတ်ပြီးသားထညက်ခဲ့ပြီအစင်သိရှိနေရပဲကိုပေးချင်ပေးလိုက်ပြီးရပဲဟိုကွာမင်းမသိပါဘူးငါ့ကိုထညက်နေတဲ့သားပေးလိုက်စင်ပါလို့ပြောပြီးထညက်တောင်းတဲ့ကထညက်အချို့ကပြားကြရယူပြီးပြန်ထွက်သွားတယ်နေမောင်လည်းကိုထုံးကထွက်သွားရအောင်ကြည့်ပြီးတပင်းတစ်ချက်ချလိုက်တယ်ညနေပိုင်းထမင်းစားကြရောက်တဲ့ကကိုထုံးကပြန်ရောက်လာတယ်သူ့အမူအရာမှာစိတ်ပြက်လက်ပြက်ဖြစ်လာတဲ့ပုံတံမျိုးဟဲ့ထုံးကမျက်နှာမတမယာနဲ့ဘာဖြစ်နေရလဲလို့ဥပါရှင်ကမေးတယ်မပြောချင်တော့ပါဘူးအကိုကြီးဟာနေလေအဖိုးကြီးတယောက်ထညက်အလူခံတာနဲ့ဒီဘက်တဲကိုလာပြီးထညက်ယူသေးတယ်ကျွန်တော်လည်းငါပြန်ရောက်သွားတဲ့အခါဟိုတန်းနဲ့နေမောင်ရတယ်လို့ထညက်တွေအများကြီးဆိုင်တိတ်ကောင်းမှာပဲလို့တွေးတယ်စိတ်ထဲမှာလှုပ်ရှားစွာနဲ့တဲရှိအောင်ခတ်တုတ်တုတ်ပြန်သွားရတဲရဲ့ပြန်ရောက်သွားတော့ဆော့ဆော့ထညက်လာတောင်းတဲ့အဖိုးကြီးကိုမတွေ့ရတော့ဘူးတဲရဲ့မှာမတွေ့ရတဲ့ကြောင့်အပြင်ထွက်ပြီးရှာကြည့်ရော်လဲအစနာတော့မတွေ့ရတော့ဘူးဘယ်ရောက်သွားပါလဲအိတ်ကဏငါမရှိတော့တဲထဲမှာထညက်တွေတိုးပေါအောင်လှုပ်ထားခဲ့ပြီလားလို့တွေးပြီးတော့တဲအတွင်းကိုကပြားကပြားပြန်ဝင်လာပြီး
ထဏျက်ချက်တဲ့တဲဦးတွေကိုအရှင်းကြည့်တယ်။ဘာမှမရှိ။ထို့နောက်ထဏျက်တောင်းရှိအောင်သွားကြည့်ပြန်တယ်။ထဏျက်တောင်းအဖုံဖွင့်လိုက်တော့မှအန်အောဘရမြေတို့တွေ့ရတယ်။တောင်းထဲမှာထဏျက်ခဲတွေအပြည့်ဖြစ်နေရတော့မဟုတ်။သူ့ထဲထားခဲ့တဲ့ထဏျက်တွေတလုံးမှမရှိတော့တာ။အထားမားလေတလားလို့တွေးမိတာကြောင့်တခြားနေရာကိုရှာကြည့်ရော်လေ။တလုံးမှမတွေ့ရတော့ဘူး။သွားပြီ။သူ့စုဆောင်ထားတဲ့ထဏျက်တွေမရှိတော့ဘူး။ဒီရောမှဆွဆွထန်းရလာတောင်းနဲ့အဖိုးယူသွားပြီဖြစ်သောသဘောပေါက်သွားတယ်။ကိုထွန်းကပြပြတဲ့အကြောင်းကြားတဲ့အခါကြံမိသားစုတွေမှာရှီရခက်ငိုရခက်ဖြစ်သွားကြတယ်။ထန်းရတင်ယူသွားလို့သာတော်သေးတာပေါ့။ထန်းလီတာနဲ့တခြားပစ္စည်းယူမသွားတာကံကောင်းတယ်မဲလို့ဥပရှင်ကပြောတော့ထွန်းခါမှာသူ့အပြစ်နဲ့သူဖြစ်နေရကြောင်းဘာမှပြန်မပြောပဲခေါင်းကိုပဲတွင်တွင်ငုတ်ထားလေ။နေမှာကတော့ထမင်းစားနေရနေဦးလေးဖြစ်သူရဲ့အဖြစ်ကိုကြည့်ပြီးစိတ်မကောင်းတဲ့ဖြစ်ရီလဲရီချင်းတယ်လို့ဖြစ်နေမိတယ်။နောက်တစ်ပတ်ခန့်ကြာတော့နေ့လည်ပဲအချိန်မှာထန်းတော်နဲ့မနီမဝေးမှာရှိတယ်။ညောင်လန်းပင်အောက်မှာနေမောင်တယောက်ထဲနားနေစဉ်တပင်အောက်ကိုဝင်လာတဲ့အဖိုးအိုတွေ့ရပြန်တယ်။ထိုအဖိုးအိုမြင်တော့နေမောင်ကနေရာထပြီးနေရာထိုင်ခင်းပြီးတယ်။တပင်အောက်မှာရှိတဲ့ရေအိုးစင်ကလည်းရေတစ်ခွက်ခတ်ပြီးအမောပြေတောက်ဖို့ပြီးတယ်။အဖိုးအိုကသူနဲ့မနီမဝေးတပင်ချင်းရင်မှာဝင်ထိုင်တယ်။ပုံပန်းတက်တံမှာဟိုတယ်လောက်တွေ့လာရတဲ့အတိုင်းရှောင်းတုံးနှုတ်ခမ်းမွေမုတ်စိတ်မွေအရှိရရှိပြီးရောဂီအောင်တင်ငန်ဝစ်ဆင်ထားတယ်။အောက်မှာတော့အဖြူရောင်အဝတ်ကိုဝတ်ထားတယ်။လက်ထဲမှာတောင်မွေတစ်ဆောင်နဲ့ပတိတကုံကိုကင်ထားတယ်။တင်ငန်ဝစ်ယုံထားတာကြောင့်ဖုံးကြီးတစ်ပါးလို့ထင်စရာရှိပေမယ့်အသွင်အပြင်ကတော့အိန္ဒိယရောဂီတယောက်နဲ့တူနေလေ။အဖတလောကကျွန်တော်စီလာသွားသေးတယ်မဟုတ်လား။ဟုတ်ပါတယ်။ဟိုအဘပြန်သွားတော့ထဏျက်တွေအများကြီးရောက်နေတွေ့ရတယ်။အဲ့ဒါအဘလုပ်ပေးခဲ့ရလား။ငါလုပ်ပေးခဲ့ရမှာမဟုတ်ပါဘူး။မင်းရဲ့ဖြူစင်တဲ့စေတနာလုပ်ပေးတာပါ။အဘကဘာတူလဲ။ငါဘာမဲ့။အဘဖုံးကြီးလား။ဟုတ်ပါရဲ့။ဟိုကျွန်တော်တို့တွေ့နေကြတယ်မတူလို့မေးတာပါ။ရှဟန်တော်ရဲ့လိုက်နာကျင့်တော်ရမယ်ဝီနီတိတ်ခါပုတ်တွေကိုလုံကြုံအောင်ဆောင်ထိန်နိုင်မှာဒါအရေးကြီးပါတယ်။ပုံပန်းတက်တဲ့ဟာအရေးမကြီးပါဘူး။ဝီနီတိတ်ခါပုတ်တွေနဲ့မညီညွတ်ရင်ဒါအပြစ်ကြီးရပါ။ကျွန်တော်တခုတော့မေးပြစေ။တလောကထန်းပင်ထိပ်ပြားပေါ်မှာရေခနဲဖြတ်သွားတဲ့ပုတ်ကအဘနဲ့အတော်တူတယ်။အဲ့ဒါဟုတ်လား။အဖိုးအဝါအตาပြုံးလိုက်ပြီးခေါင်းညှိပြတယ်။ဘယ်နေရာကိုသွားရလဲ။စကိုင်းတောင်ကိုအတွင်းအပြစ်မှာရှိရဲဝါရင်ဖျားဆင်တွေနဲ့ជីကိုကြီးအင်းကိုအင်းချောင်းကိုချောင်းစေရီကိုစုမော်ကိုမို့အဆရှိရနေရာတွေလှဲ့ပြီးအတိတ်ထံဝင်နေရပါမင်းအဲ့နေရာတွေသိလားသိရနေရာတော့သိပြီးတော့ဟိုအပြည့်စုံတော့မသိပါဘူးအဖဒီလိုဆိုရင်ငါပြောပြပါမယ်တေချာနားထောင်မှတ်သားပါလို့အကြောင်းအရာကိုပြောပြလေစကိုင်းတောင်ကိုဝါရင်ဖျားဆင်တွေချောင်းမှာသိမျက်ဖွယ်ကောင်းလာတယ်နေမမှာစကိုင်းပောင်းဝင်ချင်းရွာတွေမှာနေပေမဲ့ထို့အကြောင်းမျိုးကောင်းစာမသိသေးပေ။၎င်းအနေနဲ့ဘာသာရေးနဲ့သက်ဆိုင်တဲ့အလုပ်တွေကိုမနိုင်သေးတာကြောင့်လေ့လာခြင်းမပြုတာကြောင့်မသိရလဲဖြစ်ပေတယ်။အခုချိန်မှာတော့ဘသူပိုင်ဆိုင်တဲ့ထန်းတော်ကထန်းပင်ဗနက်ပင်ရှိတယ်။ဘသူထန်းတော်ကထန်းထွက်ပိုကောင်းတယ်။အခုနဲ့ထန်းရသည်မှာထညာစေးဘလောက်ရနိုင်တယ်။စတဲ့အကြောင်းမျိုးသာသိရှိပြီးကြံအကြောင်းမျိုးမသိပေ။ငါမင်းစီကိုလာခဲ့တာအကြောင်းကိစ္စရှိတယ်။ငါခိုင်းတဲ့လုပ်ကိုမင်းလုပ်ရလိမ့်မယ်။ဒါပေမဲ့တယောက်ထဲတော့မဟုတ်ပါဘူး။အများနဲ့ဝိုင်းမိလုပ်ရမှာပါ။ဘာလို့လဲအဖသိပြရစေ။မင်းကဥဆောင်ပြီးလုပ်ရလိမ့်မယ်။အချိန်ကျတော့ငါလာပြီးအသိပေးပါမယ်လို့ပြောပြီးထိုပုဂ္ဂိုလ်ကတပင်အောက်ကပြန်ထွက်သွားလေ။နေမောက်မှာတော့အတွေးများစွာနဲ့တယောက်ထဲကြံရိတ်ခဲ့လေ။အခုတင်ဆက်ပေးသွားတဲ့ဇာလန်လေးရဒုတိယပါတော့ဒီမှာပဲရှင်းတာဝင်ပြပါ။နားထောင်ပြီးကြားရပရိသတ်တယောက်ချင်းစီကိုကျေးဇူးအထူးတင်ပါတယ်ရှင်။